မင်္ဂလာပါရှင် BBC မြန်မာရဲ့နိုင်ငံတကာနဲ့အားကစားသတင်းတွေကိုလန်ဒန်မြို့ကနေတိုက်ရိုက်ထုတ်နေပါတယ်ကျွန်မမေဆန်ဒီပါရှင် FIFA အားကြီးလိုက်စားမှုနဲ့ပတ်သက်လို့တပ်သေးထွက်ချက်တွေတဖြည်းဖြည်းပေါ်ပေါက်လာနေပါတယ်ဟောင်ကောင်မှာတော့ TNM ရင်းမြစ်အရေးကြီးအထိတ်မှတ်အတွက်ပြင်ဆင်နေပါတယ်အင်ဒိုနီးရှားကတန်ဘိုနဲ့အင်ယာစီမံကိန်းတွေမှာဘလို့စိန်ခေါ်မှုတွေရှိနေတယ်လဲဆိုတာလည်းတင်ဆက်ပေးမှုရှိပါတယ်ရှင်ကမ္ဘာဘောလုံးအဖွဲ့ချုပ်ကခြားစားမှုတွေနဲ့ပတ်သက်လို့ FIFA ရဲ့အငြိမ်းစားဒုက္ခတာ Jack Warner ကသူတည်သည့်မြတ်ကိုစုံစမ်းစစ်ဆေးသူတွေကိုအကုန်ပြောမယ်လို့ဆိုပါတယ်ကျွန်တော်တည်သည့်မြတ်အကုန်ပြောပြပါမယ်ကျွန်တော်ကအတက်ကိုရန်ရှာမှာကြောက်နေရတဲ့သူပါ FIFA အရာရှိကြီးတွေဟာလက်ပေးလက်ယူငွေတွေနဲ့ထရီဒက်ရွေးကောက်ပွဲမှာခြေရှုပ်ခဲ့ကြပါတယ်တိုဘာကိုရွေးကောက်ပွဲမှာလည်းဒီလိုပဲလုပ်ခဲ့ကြပါတယ်Mr. Blatterbeck ကတော့ဒီကိစ္စနဲ့ပတ်သက်လို့ညှင်းဆိုခဲ့တယ်လို့ပြောပါတယ်။ဒီအကြောင်းပြေဆုံးကိုကိုကျော်စွာကပြောပြပါလိမ့်မယ်ရှင်။ American ထောက်လိုင်းအဖွဲ့ဟာ Russia နဲ့ Qatar ကိုကမ္ဘာဖလားပွဲကျင်းပခွင့်ပေးတော့ကဘလို့မတမာမှုတွေရှိခဲ့တယ်လဲဆိုတာကိုအဓိကထားစုံစမ်းစစ်ဆေးနေပါတယ်။ဒီစစ်ဆေးမှုတွေရဲ့ဗဟိုချက်က American နိုင်ငံသား Chuck Blazer ပါ။ FIFA အတွင်းစီးကလူတယောက်ဖြစ်တယ်လို့ FIFA ကိုအမြဲအမွန့်တင်လေးရှိသူပါ။I think that ကမ္ဘာအနှံ့မှာဘောလုံးထွန်းကားဖို့ FIFA ကအကောင်းဆုံးလုပ်နိုင်ခဲ့တယ်လို့ထင်တယ်။နောက်ကို10-20ပြန်ကြည့်ပြီးအောင်မြင်မှုတွေကိုမြင်ရတဲ့အခါကျွန်တော်တကယ်ဂုဏ်ယူပါတယ်။ဒါပေမဲ့စီးပွားရေးသမားဖြစ်တဲ့ Blazer ဟာပြီးခဲ့တဲ့3နှစ်အတွင်းမှာပြောင်းလဲလာခဲ့ပါတယ်။ဘောလုံးလောကရဲ့ထိပ်သီးပိုင်းမှာဖြစ်ပျက်နေတဲ့သူတည်ထားသမျှခြားစားမှုတွေကိုသူက American အာဏာပိုင်တွေကိုပြောပြခဲ့ပါတယ်။ပြီးတော့သူက FBI ရဲ့သတင်းပေးဖြစ်လာပါတယ်။တော်ကြိတ်ထက်ကိုအတန်ဖန်ဆက်တိတိလေးတွေတက်ပြီး FIFA အစည်းအဝေးတွေကိုလျှို့ဝှက်မှတ်တမ်းတင်ခဲ့ပါတယ်။Nick Vinding ကတော့ Jack Glazer အကြောင်းသတင်းကိုစပြီးရေးခဲ့တဲ့သူပါ The IRS and the FBI ထောက်လန်းရေးနှစ်ယောက်ကနေသူ့ကိုနယူးယောက်လမ်းကြားတစ်ခုမှာတွေ့တယ်ပြီးတော့အခုချက်ချင်းလက်ထိတ်ခတ်ပြီးအဖမ်းခံမလားဒီကိစ္စမှာခိုင်းတဲ့အတိုင်းလုပ်မလားလို့မေးခဲ့တယ်မနေ့ကထုတ်ပြန်တဲ့တရားရုံးစာရွက်စာတမ်းတွေထဲမှာ Glazer ကိုယ်တိုင်အပြစ်ရှိကြောင်းဝန်ခံထားတဲ့2013ကထွက်ဆိုချက်တွေပါပါတယ်သူနဲ့တခြားအရာရှိတွေဟာ2010ကမ္ဘာဖလားအင်ရှင်အဖြစ်တောင်အာဖရိကကိုရွေးတဲ့အခါမှာရော98ခုနှစ်ပြင်သစ်ကမ္ဘာဖလားပွဲအင်ရှင်ရွေးချယ်ရမှာပါလက်ငွေယူခဲ့ကြတယ်လို့ Blazer ကအဲ့ဒီမှာဝန်ခံထားပါတယ်။တမရရီတော်ဝင်မိသားစုတွေနောက်ဆုံးပိုယဟန်မင်းကြီးနဲ့ပါတွေ့ခဲ့မှုတဲ့ Glazer ဟာ Sepp Blatter နဲ့ပတ်သက်ခဲ့ရမှာတော့ကြာဆုံးမှုကိုမျိုးစံကြည့်ရတော့မလို့ဖြစ်နေပါတယ်ခင်ဗျာ။ကျွန်တော်ကကြော်စွာပါ။တခါဘေကျင်းမြို့ TNM ရင်းမြစ်မှာဒီမိုကရေစီလိုလားတဲ့ဆန္ဒပြသူတွေကိုတရုတ်စစ်တပ်ကနှိမ်နင်းခဲ့တာအခုဆို26နှစ်ရှိခဲ့ပါပြီ။တရုတ်စစ်ရကဒီအထိတ်မှဆိုရင်လုံးဝဆက်ဆက်ထိမခံရုံနဲ့မကပဲအဲ့ဒီအရေးခင်းဖြစ်တဲ့နေ့6လပိုင်း4ရက်နေ့ကို6ကနန်း4ကနန်းပါသမျှကိုတရုတ်ပြည်တဝမ်းမှာရှိတဲ့ internet website တွေမှာဆန်ဆာဖြတ်ခဲ့ပါတယ်အပြည့်စုံကတော့ကိုမှုမြင့်ကပြပြထားပါတယ်ရှင် TNM ရေးမြန်မာဘေကျင်းမှာလုံခြုံရေးအတင်းကျပ်ဆုံးနေရဖြစ်ပါတယ်ဒီထဲကိုဝင်ဖို့လေစိတ်မှာစစ်တလို့စစ်ဆေးပါတယ်လွန်ခဲ့တဲ့26နှစ်ကဖြစ်ခဲ့တဲ့အုံကြွမှုတွေကြောင့်ပါစီပွားရေးနဲ့ပတ်သက်လို့လူလူရဲ့မကျေနပ်မှုတွေကိုကွန်မြူနတီပါတီကဖယ်ရှားခံရတဲ့ပြည်ပြင်ပြောင်းလဲရေးသမားဟူယောင်ပန်းတေဆုံးမှုနဲ့ပေါင်းဆက်လိုက်တဲ့အခါတရုတ်ပြည်မှာဆယ်စုနှစ်များစွာအတွင်းအကြီးမားဆုံးဒီမိုကရေစီရေးဆန္ဒပြမှုတွေဖြစ်ခဲ့ပါတယ်။ဆန္ဒပြကြောင်းသားတွေကိုဖယ်ရှားဖို့တရုတ်စစ်တပ်က TNM ရင်းမြစ်ကိုတန်ကြပ်ကာကားတွေစီလုပ်ခဲ့ပါတယ်။ပြီးတော့တကယ့်အကြီးစံတွေနဲ့ပြစ်ပါတယ်။တရုတ်အစိုးရကအသေးပြောက်စင်းကိုမထုတ်ပြန်ပေမဲ့လူယာနဲ့ချီတေးခဲ့တယ်လို့ခန့်မှန်းရပါတယ်။ဒါပေမဲ့ဒီအကြောင်းကိုလူငယ်တွေကမသိတော့ပါဘူး။ဘာလို့မရှောင်မရှိလာလဲ။ဘာလဲဆိုတာကျမတို့စဉ်းစားလို့မရဘူး။1989နိုင်ငံရေးအောင်ကြွားမှုလား။ဘယ်လိုနိုင်ငံရေးအောင်ကြွားမှုလဲ။အဲ့ဒီအကြောင်းကျွန်တော်သိတော့သိတယ်။ဒါပေမဲ့ဒါတွေကအစိုးရနဲ့ဆိုင်တာဆိုတော့တိတ်တော့အာယုံစိုက်မနေပါဘူး။ဒီအဖြစ်ပြက်ရဲ့နှစ်ပတ်လည်နေ့မတိုင်ခင်အာဏာပိုင်တွေကနိုင်ငံရေးအတိုက်အခံတော်တော်များများကိုဘေကျင်းမြို့ကဖယ်ရှားခဲ့ပြီးတချို့ကိုအိမ်အကျဲချုပ်ချခဲ့ပါတယ်တရုတ်နယ်မြေထဲမှာဆိုရင်ဟောင်ကောင်မှာပဲ TNM နှစ်ပတ်လည်အခမ်းအနားကျင်းပခွင့်ရပါတယ်ဒီနှစ်မှာတော့ဟောင်ကောင်ကျောင်းသားများဖက်ဒရေးရှင်းကဒီပွဲမှာမပါဝင်ပါဘူး We don't agree with the principle အဲ့ဒီဖွဲ့ကောင်းဆောင်တွေကသူတို့ဟာတရုတ်ပြည်မှာအရေးတဲ့ဟောင်ကောင်ရဲ့ဒီမိုကရေစီရေးကိုပိုဦးစားပေးမယ်လို့ပြောပါတယ်ဒါမှမဟုတ်တော့ဟောင်ကောင်မြို့လယ်ကိုနေရာယူသိမ်းပိုက်တဲ့ဆန္ဒပြပွဲနောက်ပိုင်းလူကြီးနဲ့လူငယ်အုပ်စုတွေကြားသဘောထားကွဲပြားမှုကိုပြတာလို့ရှုမြင်ရပါတယ်။ဒီတော့ရာစုနှစ်၄ပုံတစ်ပုံအကြာမှာ TNM အရေးခင်းကိုအငင်းပွားမှုအသည့်တွေနဲ့အထိတ်မှတ်ပြုကြတဲ့သဘောဖြစ်နေတာပေါ့ခင်ဗျာ။ကျွန်တော်မိုးမြင့်ပါ။ဆက်လက်ပြီးတော့တခြားထိုင်တဲ့နိုင်ငံတကာသတင်းတွေကိုတင်ဆက်ပေးမှာဖြစ်ပါတယ်ရှင်။
။ဩစတြေးလျအစိုးရကနော်ရုဂျွန်ထိတ်တရေစခန်းကနေကမ္ဘောဒီးယားမှာပထမအဦးဆုံးပြန်လည်နေရာချထားမဲ့ဒုက္ခသည်၄ဦးဟာဖနန်းပင်မြို့ကိုရောက်ရှိလာပါပြီ။အငင်းပွားပွဲရှိတဲ့ဒီအစည်းအဝေးမှာမိမိဆန္ဒအလျောက်ရောက်ရှိလာတဲ့အထက်မှာအီရန်၃ဦးနဲ့ရိုဟင်ဂျာ၁ဦးပါပါတယ်။ကမ္ဘောဒီးယားနိုင်ငံဟာပြီးခဲ့တဲ့နှစ်ကဩစတြေးလျနိုင်ငံကလက်မခံတဲ့ဒီဒုက္ခသည်တွေကိုဒေါ်လာ33တန်အထောက်အပံ့နဲ့လက်ခံဖို့သဘောတူကြတာဖြစ်ပါတယ်။တောင်ကိုရီးယားနိုင်ငံမှာအသက်ရှူလမ်းကြောင်းဆိုင်ရာမာစ်ရောဂါကြောင့်တေဆုံးသူ၃ဦးရှိခဲ့ပြီးဖြစ်ပြီးကူးစက်ခံရသူ35ဦးရှိပြီးဖြစ်တဲ့အတွက်နိုင်ငံတစ်ပွားမှာရှိတဲ့ကျောင်းပေါင်း900ကျော်ကိုပိတ်ထားပါတယ်။ယောဂကူးစက်ခံရသူတဦးကကောက်တီးကစားမှုသွားခဲ့ပြီးနောက်တဦးကတော့တရုတ်နိုင်ငံကိုထွက်သွားခဲ့ရတဲ့ပတ်သက်လို့တောင်ကိုရီးယားအာဏာပိုင်တွေဟာဝေဖန်ခံနေရပါတယ်။လောလောဆယ်မှာတော့လူ1600ကျော်ကိုတီးတန့်ခွဲထားတယ်လို့ဆိုပါတယ်။တရုတ်နိုင်ငံရန်စီမြစ်ပေါ်ကတင်ပေါ်မှောက်မှုမှာပျောက်ဆုံးနေတဲ့ခီးသည်400ခန့်ရဲ့မိသားစုဝင်တွေဟာတင်ပေါ်မှောက်ခဲ့တဲ့နေရာမှာဒီကနေ့ဆန္ဒပြခဲ့ကြပါတယ်။လောလောဆယ်အထိတော့တေဆုံးသူ65ဦးရှိပြီးအင်္ဂါနေ့ကစလို့အခုထက်ထိနောက်ထပ်အသက်ရှင်လျက်တွေ့ရှိရတဲ့သူမရှိသေးပါဘူးရှင်။အင်ဒိုနီးရှားနိုင်ငံမှာလူဦးရေ60ရာခိုင်နှုန်းကသာတင့်တင့်တဲ့အိမ်ယာတွေမှာနေထိုင်ကြရပါတယ်။ဒီပြဿနာကိုဖြေရှင်းဖို့အစိုးရကနေဒီနှစ်မကုန်ခင်မှာတမိုးနဲ့အိမ်ယာတပ်ပန်းကိုတိစောက်မဲ့ဒီစီမံကိန်းမှာပတ်သက်လို့ဘလို့စိန်ခေါ်မှုတွေရှိနေတယ်လဲဆိုတော့ဥက္ကူကူအောင်ကပြပြထားပါတယ်ရှင်။မူးမြော်တိုက်ကြီးတွေအဆောက်အုံကြီးတွေဟာအင်ဒိုနီးရှားနိုင်ငံမှာရှေ့ပြေးနေတဲ့စီးပွားရေးအနေအထားရဲ့သင်္ကေတတွေပဲဖြစ်ကြပါတယ်။ဒါပေမဲ့ဒီလိုအခြေအနေမျိုးလူတိုင်းနေနိုင်တာတော့မဟုတ်ပါဘူး။ဝီရာတူဟာဂျကာတာမြို့ကတငါသေးတူပါတခြားဗမာမှမတက်နိုင်တဲ့အတွက်ဒီအိမ်မှာသူနေတာနှစ်40ရှိပါပြီတခါတည်း5မီတာရှိပေမဲ့မမိတဲ့ရစ်တွေကများပါတယ်ဒီတော့ကျွန်တော်မှဘယ်လိုပတ်စံရှိမှာလဲဗျဝီရာတူဟာအင်ဒိုနီးရှားမှာရှိတဲ့ဆင်းရဲနွမ်းပါသူဥယျာဉ်တန်းတရာတဲကတယောက်ဖြစ်ပါတယ်ဒီပြဿနာကိုဖြေရှင်းဖို့အင်ဒိုနီးရှားအစိုးရကနေအလုပ်သမားတငါသေးလယ်သမားစတဲ့ဝင်ငွေနည်းတဲ့သူတွေအတွက်တန်ဖိုးနဲ့အိမ်ယာတန်းတန်းကိုတနေ့အတွင်းအပီစီချပေးဖို့စီမံခဲ့ပါတယ်။ဒါကအခုမှစတာမဟုတ်ပါဘူး။လွန်ခဲ့တဲ့၈နှစ်ကလည်းအင်ဒိုနီးရှားအစိုးရဟာအလားတူစီမံကိန်းမျိုးချပေးခဲ့ပါတယ်။ဒါပေမဲ့သိပ်မကြပါဘူး။အဲ့ဒီတိုက်ခန်းတွေဟာအင်ဒိုနီးရှားအင်ချန်မြေဈေးကွက်မှာမူလတန်ဖိုးထက်၃ဆဈေးပေါက်ပြီးအယောင်ထွက်သွားခဲ့ပါတယ်။ Then the buyers are unknown people. ဘယ်သူတွေကဘယ်သူပဲဆိုတာမသိဘူး။သူတို့ကိုသူတို့စင်ရသားတွေဆိုပြီးပြောတယ်။သူတို့တွေကအရင်နဲ့ပေးလို့ရတဲ့ဒီလိုအခွင့်အရေးမျိုးတွေကိုအမျက်ထုတ်ကြတယ်။အခုလိုမမျှတတဲ့အမျက်ထုတ်မှုမျိုးကိုတားမြစ်ဖို့အတွက်ဥပဒေချမှတ်ဖို့အင်ဒိုနီးရှားအစိုးရကြားမှာဆွေးနွေးနေကြပေမဲ့ဒီဥပဒေကိုလက်တွေ့ပြဋ္ဌာန်းတဲ့နေရာမှာစိန်ခေါ်မှုတွေရှိနိုင်ပါတယ်။ဒါပေမဲ့အများစုကတော့ဒီတန်ဖိုးနဲ့အင်အားစီမံကိန်းတွေမရက်ပြစ်ဖဲရှေ့ဆက်ဖို့မျှော်လင့်နေကြပါတယ်။ငါးဖန်းလှီနဲ့ရေရှိရာကနေအဝေးမှာမနေခြင်းပေမဲ့လည်းဝီရာတူဟာဒီထက်ကောင်းတဲ့အိမ်မျိုးမှာတော့နေခြင်းနဲ့ဆန္ဒရှိပါတယ်။ကျွန်တော်ဒီမှာဗရိမတ်တော့ပဲရှိတယ်။မီးလည်းမရှိဘူး။အင်္ဂါကောင်းမှာနေကြပါတယ်သူ့လိုအိမ်မက်မျိုးမက်တဲ့သူအင်ဒိုနီးရှားမှာတန်းတဲ့ချီရှိအောင်မှာဖြစ်ပါတယ်ကျွန်တော်ကူကူအောင်ပါဆက်လက်ပြီးတော့ဘောလုံးသတင်းတွေကိုပြပြပါပါရှင်2013-2014အင်္ဂလိပ်ပရီးမီယာလိအမျက်ဝင်ငွေဟာစံချိန်ချိုးတဲ့အနေအထားတစ်ဖြစ်ခဲ့ပါတယ်ရုပ်တံပြသခွင့်တွေကိုတိုးမြင့်လိုက်တာနဲ့ဘန်ဒါရဲ့အရာမျှတာတဲ့ရှင်ပြိုင်မှုတွေအကျိုးသက်ရလာတာကြောင့်ဖြစ်ပါတယ်Deloitte ကထုတ်ပြန်တဲ့သုံးသက်ချက်ထဲမှာဝင်ငွေက29ရာခိုင်နှုန်းတိုးလာပြီး5ဘီလီယံအထိဖြစ်လာတယ်လို့ဆိုပါတယ်။တခါခုစင်ကာပူမှာကျင်းပနေတဲ့အရှေ့တောင်အာရှအမျိုးသားဘောလုံးပွဲစဉ်မှာတော့မြန်မာအသင်းကစင်ကာပူအသင်းကို2-0နဲ့အနိုင်ရရှိသွားပါတယ်ရှင်။ Man City နဲ့ England အသင်းကအလဲတန်းလူ James Miller ကိုဒီ Liverpool ကလွတ်ခေါ်ယူဖို့ရရှိသွားပါတယ်။အသက်29နှစ်အရွယ်ကစားသမားဟာ Man City နဲ့စာချုပ်ချုပ်ထားတဲ့တက်တန်းကုံနဲ့ဇူလိုင်1ရက်နေ့နောက်ပိုင်းဆေးစစ်ပြီးတဲ့အခါမှာ Liverpool ကိုပြောင်းဖို့သဘောတူခဲ့တာပါ။ခုနောက်ဆုံးကတော့ကားကြိုက်သူတွေနှစ်ချိုက်မဲ့တဲ့မှာ1998 McLaren's F1 ကားကိုရှားပါးကားစုဆောင်းကျင်သူတွေအတွက်ဒီနွေရာသီမှာလေလံတင်ပါလိမ့်မယ်။တန်ကြေးဒေါ်လာ12တန်းနဲ့15တန်းကြားမှာရှိတာမို့လို့ McLaren's ပြိုင်ကားတွေထဲမှာတော့အခုချိန်ထိဈေးအကြီးဆုံးစီးရင်ဝင်ပါတယ်။ခု BBC ရဲ့ရုပ်သံသတင်းတွေကိုကြည့်ရှုအားပေးတဲ့အတွက်အထူးပဲကျေးဇူးတင်ရှိပါတယ်ရှင်။ BBC ပရိသတ်များနဲ့တကွမြန်မာနိုင်ငံသူနိုင်ငံသားများအားလုံးရှင်လန်းချမ်းမြေ့ကြပါစေရှင်။